အားလုံးကိုမင်္ဂလာပါလို့ဟုတ်ကဲ့ယေရှုနာမအဖြင့်နှုတ်ဆက်ပါတယ်ဆရာများအားလုံးမင်္ဂလာပါเนาะဆရာတို့ဒါပါဟုတ်ကဲ့ယေရှုတင်နေကျွန်တော်တို့ဒီကနေ့အနေငယ်လေးနောက်ကျသွားတယ်ဖီးခံပေးကြပါလို့ကျွန်တော်နေညညတောင်းပန်ပါတယ်ကျွန်တော်ဒီကနေ့ NAD မြန်မာ Sabbath School Discussion Panel ကနေကျွန်တော်တို့ထုံးစံရှိတဲ့အတိုင်းဒီတတိယကွာတာရဲ့ခေါင်းစဉ်ကြီးဖြစ်တဲ့ရှင်မာကုခရစ်ဝင်ကျမ်းကိုလေ့လာနေတာဖြစ်ပြီးတော့သင်ခန်းစာ5ရောက်ရှိသွားပြီဖြစ်ပါတယ်။သင်ခန်းစာရဲ့ခေါင်းစဉ်ကတော့အိုင်ဤအနီးအနားပတ်လည်၌ပြုသောနမိတ်လက္ခဏာများဆိုရက်အိုင်ဆိုရက်ဂါလိလဲအိုင်ရဲ့ပတ်ဝန်းကျင်မှာခရစ်တော်ပြုခဲ့တဲ့နမိတ်တွေအကြောင်းဒီကနေ့ပြောသွားမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ရှေ့ဆက်မသွားခင်ဘုရားသခင်ရဲ့တန်ရှင်သောဝိညာဉ်တော်ဒီကျွန်တော်တို့အားလမ်းပြဖို့ပို့ဆောင်ဖို့ရန်အတွက်ယေရှုပြုပြီးတော့ဆရာဦးစိန်လင်းဆုတောင်းပေးပါ။နလေးဝိညာဉ်စုတောင်းကြစို့။တန်ရှင်မြတ်တော်မူသောသာမီးတော်ကိုယ်ဝဲခိုးလုံးရာဖတ်ဖျားကိုရောဂရုနဲ့ယေရှုတော်ကြောင့်ပဲကိုရောရှင်ပြီးတော့အခွင့်ချက်ဂနိညာမှာတဖန်ကိုရောဤသာသနာလုပ်ငန်းကိုဥပုသ္စာဖြင့်ရှင်းလင်းခြင်းအားဖြင့်တစေတ္တေသပံလှူရှာနိုင်ရန်သောအခွင့်ရသည့်တို့ကြောင့်ကိုရောအထူးယေရှုတင်ပါ၏။သာသမီးတို့အပြစ်သားဖြစ်ပါအပြစ်များကိုရောခွင့်လွှတ်လျက်စုတောင်းဆက်ကင်ကိုရောရှင်နာညောင်းနဲ့သာမီးတို့မှတ်စာပြီးတော်မူပါ။အမေအထူးသဖြင့်တန်ရှင်သောဝိညာဉ်တော်ဖျားသာမီးတို့စီတို့တို့တိပဲ့ပြင်ပြီတော်မူပါ။ခုပြောလိုသမျှအရာခတ်သိမ်းလို့လည်းကြားနာသူများအတွက်သူတို့ကြားသိသောအခါမှာစိတ်နှလုံးထက်မှသူမီလျက်ကောင်းသောမျိုးစစ်ကောင်းသောမျိုးဩဇာပေါ်မှာကြား၍ပေါက်ဖွားလာတဲ့သူတို့အသီးသီးပေါ်မှာလည်းဒီကိုရောဤနှစ်ကုပ္ပတော်များတိုးပွားလာလျက်သူတို့အသက်တာမှာထာဝရအသက်ရခြင်းလူငါအသုံးပြုနိုင်ဖို့ရန်ကိုရမစာပေးသနာတော်မူပါ။အမအေစည်းအဝေးအားလုံးနှင့်အသက်တာအားလုံးကိုရောလက်တော်သူဆက်ကရာဝဲမြတ်တော်မူသောယေရှုနာမတော်အားဖြင့်ဆုတောင်းလျက်ဆက်ကပါ၏ဖဖျာအာမင်အာမင်ဆရာအထူးကျေးဇူးတင်ပါတယ်ဒီကနေ့ကျွန်တော်တို့ရွေးချယ်ထားတဲ့လွတ်ချန်ချက်ကတော့မာကုခန်းကြီး9ငယ်19ဖြစ်ပါတယ်ကိုရောသည်ခွင့်မပေးတင်ဒီကိုအိမ်တို့သွားလောထာဝရဘုရားသည်တနာချင်းစိတ်တော်နဲ့တင်၌အဘယ်မြလောက်တော့အဘယ်မြလောက်ကျေးဇူးပြုတော်မူသည်ကိုတင်းအဆွေအမျိုးတို့အားပြန်ကြားလောဟုမိန်တော်မူ၏တဲ့ဒီကနေ့မာကုခန်းကြီး4ပြီးတော့မာကုခန်းကြီးခန်းကြီး4နဲ့စာလံ104တို့မာကုခန်းကြီး5တို့စသဖြင့်ကျွန်တော်တို့ဒီကနေ့အခြေပြုသွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီကနေ့ဆွေးနွေးသွားမယ့်အကြောင်းအရာတွေထဲမှာခရစ်တော်ကသူသာသနာပြုတဲ့အခါမှာကပရိနမြို့ကိုအခြေပြုတယ်ဆိုတာကျွန်တော်သိပြီးသားဖြစ်တယ်ဒီကြိမ်ထဲမှာပဲဂါလိလဲအိုင်ပတ်ဝန်းကျင်ကိုလည်းသူမကြာမကြာနမိတ်လက္ခဏာတွေလည်းပြုတယ်နော်အံ့ဩစရာတွေနှက်ဆူမောင်းထုတ်တဲ့ဟာတွေစသဖြင့်ဂါလိလဲအိုင်ပတ်ဝန်းကျင်မှာသူအခြေပြုပြီးတော့အဲ့ဒီကိုဦးတည်ပြီးတော့ပြုလုပ်တဲ့အကြောင်းလည်းတွေ့ရပါတယ်ဂါလိလဲအိုင်ဆိုတာတော့အရှေအစရာပေါ့နော်73မိုင်လောက်ရှိတဲ့အိုင်ဖြစ်တယ်အရှေကတော့ဒါမှမဟုတ်ရင်တော့အနံကတော့10မိုင်လောက်ရှိတယ်လို့ဆိုထားပါတယ်ဒါပေမဲ့ဒီအိုင်ဒီရေကခြိုတဲ့အိုင်ဖြစ်တယ်ခြိုတဲ့ရေဖြစ်တဲ့အတွက်ကြောင့်တက်ရှိတွေအများကြီးရှိတယ်အဲ့ဒါအဲ့ဒီအိုင်ကိုအကြောင်းပြုပြီးတော့လူတွေများစွာကအဲ့ဒီအိုင်နာမှာလာပြီးတော့အသက်မွေးဝမ်းကြောင်းပြုလုပ်လို့ရှိပါတယ်ခရစ်တော်ကိုယ်တိုင်ရဲ့တပည့်တော်တွေထဲမှာအနည်းဆုံး4ယောက်ကဒီအိုင်ကနေသူခေါ်ထားတာဖြစ်တယ်ယောဟန်တို့အန်ဒရေတို့ပေတရုတို့ယာကုပ်တို့သူတို့တွေအားလုံးကဒီရေကနေဒီအိုင်နာကနေရရှိလာတဲ့ပုံကိုယ်တွေဖြစ်ပါတယ်ဒီတော့ကျွန်တော်တို့ဒီကနေ့ဆွေးနွေးမဲ့ဒီနေ့ကျွန်တော်တို့ကြုံတွေ့ရမဲ့အထဲမှာခရစ်တော်ကအဲ့ဒီအိုင်နာမှာအိုင်ထဲမှာသွားတဲ့အချိန်မှာသင်္ဘောကြီးမုံတိုင်းကြောင့်ပျက်စီးလို့မတတ်ဖြစ်တဲ့အရာကိုငြိမ်းစေတဲ့အကြောင်းနတ်ဆိုးဝင်တဲ့ပုံကိုယ်ကိုနတ်ဆိုးတွေနင်ထုတ်ပေးတဲ့အကြောင်းအမျိုးသမီးတဦးသွေးသွန်းနာဖြစ်တဲ့အမျိုးသမီးတဦးကူးတာတဲ့အကြောင်းအမျိုးသမီးငယ်လေးတဦးတည်ချင်းကနေထားမြောက်စေတဲ့အကြောင်းဒီအကြောင်းအရာတွေကခရစ်တော်ဟာဖခင်သားတော်ဖြစ်ကြောင်းကိုအထင်အရှားပြတဲ့အကြောင်းအရာတွေဖြစ်ပါတယ်လို့ကျွန်တော်အနေနဲ့ဒီကနေ့ပြောပြချင်ပါတယ်ဟုတ်ပြီဒီတော့ကျွန်တော်တင်ခွင့်တွေတင်ခန်းစာနေစတင်ပြီးတော့ဆရာအဆူကကျွန်တော်တို့ကိုတင်ပေးတော့မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်မင်္ဂလာပါလို့မရှိတဲ့ချိန်မှာနေတကွာကြည့်စုကအားလုံးပေါ်မှာရတဲ့ကောင်းကြီးချပေးပါစေ
ဒီနေ့သင်္ကန်းစာရဲ့ကောင်းစဉ်ကတော့လေမုန်တိုင်းကိုမြင်သက်စေခြင်းဆိုပြီးတော့အကောင့်တင်နဲ့ဖော်ပြထားပါတယ်။ဒါကြောင့်ကျွန်တော်တို့ရှင်မကုလေးထဲမှာကျွန်တော်တို့လေ့လာခဲ့သမျှအားလုံးဟာခရစ်တော်ရဲ့လှူဆောင်ချက်တွေအားလုံးဟာတကူပါရှိကြောင်းဒီတကူအကြောင်းဒီတော့လုံလိုက်တဲ့အခါမှာတခုပြီးတခုတခုပြီးတခုတကူတခုပဲကျွန်တော်တို့မမြင်ဘဲနဲ့ဩဒီပုံကဘယ်သူဖြစ်ပါသလဲဆိုတော့အဓိကเนาะကျွန်တော်တို့ပြောနေခြင်းဖြစ်တယ်ဒီပုံကဆိုလို့ရှိရင်ရိုးရိုးပုံကမဟုတ်ပြတဲ့အပြင်ဖရာရဲ့သားတော်ဖြစ်ကြောင်းလည်းကျွန်တော်တို့သိခဲ့ရတယ်ဒါကြောင့်ထူးထူးဆန်းဆန်းသူပြုလုပ်ခဲ့တဲ့အရာတွေများစွာရှိပါရှင်မကုခန်းကြီးလေးကျွန်တော်ဒီမှာဖတ်မယ်သူပြီးထားတဲ့ခေါင်းစဉ်လေးမှာဆိုလို့ရှိရင်ကျွန်တော်တို့ရှင်မကုလေးကိုဝတ်ပြီးခဲ့တဲ့ပါကတစင်တစင်ကျွန်တော်လေ့လာခဲ့တာအခုဒီတင်းငွေနဲ့အပိုင်းလေးမှာဆိုလို့ရှိရင်30ငွေ35နဲ့40အထိတော့အဲ့ဒါကျွန်တော်တို့ဒီမှာလေ့လာမှာဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့ဘာတွေ့ရတယ်လဲဆိုလို့ရှိရင်ထုံညာထုံညာအချိန်နိုင်တဲ့ကိုတော်ကကန်းတစ်ဖက်သို့ကူးကြကုန်ဟုမိတော်မူ၏မိတော်မူလျင်တပည့်တော်တို့သည်လူစုဝေးရာမှထွက်လျက်ထွက်၍လေပေါ်၌ရှိနှစ်သောကိုတော်ပါလျက်သွားကြ၏အခြားလူတို့လည်းပါသည်ထိုအခါပြင်းစွာသောမိုးသက်မုန်တိုင်းဖြစ်၍လိုင်းတပိုးခတ်သောကြောင့်လေသည်ရေနှစ်ပြည့်လျက်ကျွန်တော်ဒီ40တိကျွန်တော်ဖတ်တဲ့အခါမှာနော်ခရစ်တော်ဒီတပည့်တော်တို့နဲ့သူလီစီးတာတဲ့အကြောင်းကိုကျွန်တော်တွေ့ရလီမုန်တိုင်းကြလာတဲ့အခါမှာဆိုလို့ရှိရင်တပည့်တော်တွေကတော့ဒီအကြောင်းကိုကျွန်တော်တို့သိပြီးသားလည်းဖြစ်ပါလေနော်ဒါပေမဲ့ကျွန်တော်တို့ဘာကိုတိကထားလဲဆိုလို့ရှိရင်တကယ်ခရစ်တော်ဒီလေကိုငြိမ်သွားအောင်မုန်တိုင်းကိုငြိမ်သွားအောင်လှုပ်ပေးနိုင်တဲ့သူ့မှာတကူရှိတယ်တပည့်တော်တွေကတော့ခရစ်တော်ကိုသူတို့ဒီမုန်တိုင်းကြက်နေတဲ့အချိန်မှာသူတို့သတိမထားမိဘူးမခေါ်မိဘူးပေါ့ဒါပေမဲ့သူတို့ကတော့သူ့ဘက်သူတို့ကြိုးစားတာပေါ့နော်လေမုန်တိုင်းကြက်တဲ့အခါမှာသူတို့ဘက်သူတို့ကြိုးစားတဲ့အချိန်မှာမတက်နိုင်တော့နောက်ပိုင်းမှာမှခရစ်တော်သွားနိုးတယ်နော်သူတို့တကယ်ပဲမူတိုင်းကြတဲ့ခါမှာသူတို့ကြောက်ရွံ့ပြီးတော့မှနော်ခရစ်တော်ကသူတို့ပြန်ပြီးတော့ဒီမူတိုင်းကိုငြိမ်တဲ့ငြိမ်စေတဲ့တကူပြတ်လိုက်တဲ့ခါမှာဒါမဲ့သူခရစ်တော်ကသူတို့တစ်ချက်တော့ပြောတယ်ဘယ်ကြောင့်ယုံကြည်ခြင်းစိတ်နှင့်ကင်းသနည်းဟုမေးတော်မူလျှင်သူတို့သည်အလုံးကြောက်ရွံ့၍ဤသူစကားအဘယ်သို့သူသည်နော်လေးနှစ်ပင်လည်းဒီစီဥစကားကိုနားထောင်ပါသည်ကားဟုအချင်းချင်းပြောဆိုကြ၏သူတို့ခရစ်တော်သူတို့ပြောတဲ့စကားထဲမှာယုံကြည်ခြင်းနော်ဘာလို့ဒီလောက်နေရသလဲဒီနေ့ကျွန်တော်လူသားတွေဒီတိုင်းမှာပဲနော်အခက်ခဲပြီးပြတနာကြီးကြုံလာတဲ့အခါမှာကိုယုံကြည်တဲ့ဖခင်ကိုနဲ့အတူရှိနေတယ်ဆိုတာကိုသတိမထားမိဘူးနော်မီလျော့တက်ကြလူသားများဖြစ်တဲ့အတွက်ကြောင့်နော်ဘလူးခွန်လည်းပထမဆုံးကိုပြဿနာကိုကိုကကိုနေဘက်ကိုရင်ဆိုင်ချင်တဲ့အခြေအနေမျိုးမှာလူသားတွေမှာရှိတတ်တယ်ဒါပေမဲ့ခရစ်တော်ရဲ့ပြောတဲ့စကားထဲမှာနှစ်သိမ့်မှုပေးတဲ့စကားထဲမှာကျွန်တော်တို့ဘာတွေ့ရတယ်လဲဆိုလို့ရှိရင်နော်မကြောက်ပါနဲ့ဆိုပြီးတော့မှအဲဒီစကားကိုကျွန်တော်တို့ကအဓိကအခြေခံယူပြီးတော့မှကျွန်တော်တို့ရှေ့ဆက်ကျွန်တော်တို့ဘယ်လိုအသက်ရှင်ရမလဲဘုရားသခင်နဲ့ဘုရားကိုအားကိုးပြီးကျွန်တော်ဘယ်လိုအသက်ရှင်ရမလဲမကြောက်ပါနဲ့ဆိုတဲ့စကားတစ်လုံးอ่ะဆိုလို့ရှိရင်ခရစ်တော်ရဲ့တပည့်တော်တွေရဲ့စိတ်နှလုံးထဲမှာတစ်မျိုးတော့နော်သူတို့ဘယ်လိုခံလဲ
မိကုန်ဖြစ်စီတကယ်တာပေါ့နော်ဒီလူဟာဆိုလို့ရှိရင်ဘယ်လိုပို့ကိုလဲဆိုတော့သူတို့ပြန်ပြီးတော့တယောက်နဲ့တယောက်မိကုန်ပြန်ထုတ်ခဲ့ကြတယ်ဒါကြောင့်လို့ဖရာသခင်ရဲ့တကိုးတော်ကိုသခင်ဖြစ်တော်ရဲ့လုံနိုင်တဲ့စွမ်းအားကိုတခါလေကျွန်တော်တို့သိလာတဲ့အခါမှာဘယ်လိုလဲတခါလေကျွန်တော်တို့လူသားအချင်းချင်းတော်မှာလူသားတယောက်တော်မှာဘုရားသခင်ရှင်မှာကျွန်တော်တို့ရရှိလာတဲ့ကောင်းကြီးမင်္ဂလာကိုတခြားလူတွေကတွေ့တဲ့အခါမှာအာဒီလူကဒီလိုဘယ်လိုလူလဲเนาะဘုရားနဲ့ကျွန်တော်နဲ့တူဘုရားကကျွန်တော်တို့ကောင်းကြီးပေးတဲ့အခါမှာဘုရားသခင်ရဲ့ဘုရားရှိလူရှိမှာမျက်နှာရတဲ့အခါမှာပတ်ဝန်းကျင်တွေကတွေ့တဲ့အခါမှာအော်ဒီလူကဘယ်လိုလူလဲဆိုတာကိုเนาะဘုရားသခင်ကိုချီးမွမ်းတဲ့အထိเนาะဘုရားသခင်ကိုချီးမွမ်းတဲ့အထိဖြစ်ပေါ်လာခဲ့တယ်ဒါကြောင့်လို့တပည့်တော်တွေလည်းပဲအဲ့ဒီအချိန်တော့ဆိုရင်တော့လူတိုင်းကเนาะခရစ်တော်ကိုအဲကောင်းကောင်းမသိတော့လေပဲเนาะခရစ်တော်ရဲ့လှုပ်ဆောင်ချက်အားဖြင့်เนาะလူတွေတော်များများကခရစ်တော်နောက်ကိုလိုက်လက်လိုက်တက်ခဲ့တယ်အပိုင်းဒီအများကြီးတွေ့ရတယ်မခရစ်တော်ရဲ့လှုပ်နေတဲ့သူ့ရဲ့လှုပ်ဆောင်ချက်အားလုံးကိုမြင်တာနဲ့လိုက်လျှောက်လိုက်ယုံကြည်ခြင်းနဲ့စိတ်ကများပြီးတော့မှခရစ်တော်ကဘာသူလဲဆိုတာကိုเนาะခရစ်တော်ကအဓိကသူကလှုပ်ဆောင်ပေးနေတာဖြစ်တယ်เนาะပင်လယ်နဲ့မုန်တိုင်းကိုငြိမ်းစေတဲ့စကားသူမှစကားတကူအာဏာရှိတယ်ဆိုတာလူတွေကဒါကိုသိပြီးတော့မှအော်ဒီပုဂ္ဂိုလ်ကရိုးရိုးမဟုတ်ဘူးဆိုတာကိုသိလာဒါကြောင့်လို့ဒီနေ့သင်ခန်းစာကျွန်တော်တို့ခွန်အားပေးချင်တာကသခင်ခရစ်တော်သည်နော်လင်မုန်တိုင်းကိုငြိမ်စေသောတကူရှိတာဒီမကဘူးပြန်ကြည့်မယ်ဆိုလို့ရှိရင်လူသေတဲ့လူကိုဖျားတဲ့လူကိုပျောက်ကင်းနိုင်ခဲ့တယ်လို့အရင်ကကျွန်တော်လေ့လာခဲ့တယ်လို့ယနေ့သေတဲ့လူကိုလည်းရှင်းပြန်ထမြောက်တယ်ဒီလောကမှာတွေ့ကြုံရတဲ့တကူမဟုတ်ပါဘူးမကပါဘူးကယ်တင်ပိုင်ရှင်ဖြစ်လူတွေကသိရှိဖို့အတွက်လက်ခံလာနိုင်ဖို့အတွက်เนาะဒါကြောင့်ဒီနေ့သင်ခန်းစာမှာလို့ဆိုရင်ဘုရားရှင်ရဲ့တကူတော်ကိုကျွန်တော်တို့ဆင်ခြင်စဉ်းစားပါเนาะသခင်ခရစ်တော်ရဲ့တကူတော်၌ကျွန်တော်တို့ဘယ်လိုမိခိုရမလဲเนาะအသက်တာတစ်လျှောက်လုံးမှာဆိုလို့ချင်းကိုတော်ကိုမိလို့ကျွန်တော်တို့ကိုးစားရမလဲဆိုတာကိုဒီနေ့သင်ခန်းစာကကျွန်တော်တို့ခွန်အားပေးခြင်းတာဖြစ်ပါတယ်ဆိုတဲ့အကြောင်းတိုက်တွန်းတဲ့ညီကုန်ချုပ်ပါတယ်အားလုံးကိုဖျက်သိမ်းကောင်းကြီးချက်ပေးပါစေအာမင်အာမင်သူကျေးဇူးတင်တဲ့ဆရာရေအာဒီကနေ့ဆရာအာအဆူတင်ပေးသွားတဲ့အထဲမှာသူသဖြင့်ကျွန်တော်တို့ခရစ်တော်ဟာဖခင်သားဖြစ်တဲ့အကြောင်းကိုကျွန်တော်တို့မိမောင်းထိုးပြပေးသွားတာဖြစ်တဲ့သင်ခန်းစာတော့ဗောနော်ဟုတ်ပြီကျွန်တော်တို့ online ကကြည့်ရှုနေတဲ့လူတွေနမိတ်ဆက်ပေးခြင်းနဲ့အခု loss ရတော့ကျွန်တော်တို့10ယောက်ကကြည့်ရှုနေတယ် share ကတော့5ယောက်6ယောက်လောက်ရှိတယ်ကျေးဇူးတင်တယ် share ပေးကြပါဒီလို share ပေးခြင်းဟာအခြားလူတွေအတွက်ဖရားရဲ့နှုတ်ကပတ်တော်ကြားစရာဖြစ်စေပါတယ်လို့ကျွန်တော်အနေနဲ့ပြောပြချင်ပါတယ်ပထမဆုံးရှေ့ဆုံးတန်းမှာเนาะကျွန်တော်တို့မဖွင့်ခင်ကတည်းကစောင့်ကြိုနေတဲ့သူတယောက်ဖြစ်ပါလိမ့်မယ်သူကတော့မမီလံပဲဖြစ်ပါတယ်ကျေးဇူးတင်တယ်သူ့အနေနဲ့ကျွန်တော်တို့ဘယ်လိုနှုတ်ဆက်ထားလဲဆိုတော့ဆရာများအားလုံးမင်္ဂလာပါရှင်ဆရာများအားလုံးကိုဘုရားသခင်တာ၍ကောင်းချီးပေးပါစေတော့ဆိုပြီးတော့ကျွန်တော်တို့ဆုတောင်းပေးပါတယ်အထူးကျေးဇူးတင်ပါတယ်တင့်ကိုလည်းဘုရားသခင်အစဉ်အမြဲကောင်းချီးပေးပါစေ။သင်ရှိတဲ့နေရာမှာဘုရားသခင်ကဘေးကင်းလုံခြုံခွင့်ပေးပါစေ။သင်လုပ်တဲ့စီးပွားရေးဘုရားသခင်ကောင်းချီးပေးပါစေလို့ကျွန်တော်လည်းဆုမွန်ကောင်းတောင်းပေးပါရစေ။ရရတော့ဆရာကြီးများအားလုံးမင်္ဂလာနာနဲ့ခင်ပါလို့နှုတ်ဆက်ပါရစေ။မင်္ဂလာနာနဲ့ခင်ဖြစ်ပါစေ။ဟုတ်ကဲ့။ Esther Clay ကတော့ဆရာများအားလုံးမင်္ဂလာပါ။ဘုရားသခင်ကောင်းချီးများချပေးပါစေ။သင်ကိုလည်းဘုရားကောင်းချီးချပေးပါစေ။ Esther Clay ရေဆိုတော့အရှိတန်ကပုံကိုယ်ကြီးပဲဖြစ်ပါတယ်เนาะပြီးတော့ရှိသေးတယ်နော်ဂေးကတော့ good morning from australia ဆိုပြီးတော့ australia နေကျွန်တော်ကြည့်ရှုနေကြောင်းကျေးဇူးတင်တယ်ရှေ့ဆက်လာမယ့်နေ့မြန်မာလည်းနားထောင်ပေးပါ share ပေးခြင်းအားဖြင့်လည်း no cup တော်ကိုပြန်ထပ်မံပြီးတော့ပါဝင်ပေးပါပြီးတော့ no 2k4 ကတော့မင်္ဂလာပါဆရာကြီးများအားလုံးသူကတော့ singapore ကဖြစ်ပါတယ်သင်ကိုလည်းမင်္ဂလာပါကိုဆိုင်ဆိုင်ကျွန်တော်တို့ Indianapolis ကဖြစ်တဲ့မင်္ဂလာပါဆရာများခင်ဗျာတဲ့မင်္ဂလာပါကိုဆိုင်ဆိုင်ရေ
ကနေဒီလန်ဒါကမင်္ဂလာပါဆရာကြီးတို့အော်စီဖရက်ကနားထောင်နေပါတယ်ဆရာကြီးများရောက်ချင်းစီတဲ့ဖခင်ကောင်းကြီးချပေးပါစေအာမင်တင့်ကိုလည်းဖခင်ကောင်းကြီးချပေးပါစေဆရာများအားလုံးမင်္ဂလာပါဖခင်တာ၍ကောင်းကြီးပေးပါစေတဲ့အာမင်မင်္ဂလာပါဖခင်တင့်ကိုလည်းတာ၍ကောင်းကြီးပေးပါစေကျွန်တော်ကုလောဆက်18ရောက်က18ရောက်က live လို့ဒါ live လို့နာကြည့်ရှုနေပါတယ်ကျွန်တော် live လို့နဲ့နေရမှာသွားပါတယ်ကျွန်တော် 3am မှာသွားပြီးလွတ်မိပါတယ်ဆိုတော့ပုံမှန်အားဖြင့်ကျွန်တော် NAD မြန်မာမှာလွတ်နာဖြစ်တယ်ဒီတစ်ခေါက်ကျွန်တော်နည်းနည်းလောလို့ဖြစ်မဲ့တင်ပါတယ်เนาะဆိုတော့ကျွန်တော်မြန်မာ 3am မှာသွားလွတ်မိတယ်အတိအခါပေးပါပြန်ပြီးတော့လဲ share ပေးပါမြန်မာ ATR အောင်ကိုလဲကျွန်တော်အကူအညီတောင်းချင်ပါတယ်ကျေးဇူးတင်တဲ့ခုနကျွန်တော်ဖတ်သွားတဲ့လူတွေအားလုံးကတော့အရှိဆုံးခုံမှာထိုင်တဲ့လူတွေပဲဖြစ်ပါတယ်โอเคအခုရှင်းဆက်ပြီးတော့ကျွန်တော်အနေနဲ့တနင်္လာသင်ခန်းစာကိုကျွန်တော်ဆက်ရှင်းဆက်တင်ပေးသွားမှာဖြစ်ပါတယ် Can you hear a whisper above a shout နော်ငေါင်းစင်လေးကတော့ကျဲလောင်စွာအော်ဟစ်ချင်းအထက်၌တူးညင်းသောအတန်ကိုတင်ကြားနိုင်သလားတဲ့ဆိုလိုတာကတစုံတယောက်ရဲ့အကူအညီတောင်းခြင်းကနော်မတော်ပြန်ပအရာအားဖြင့်မကြဘဲနေရကောင်းနေရလိမ့်မယ်ဒါပေမဲ့နော်အတွင်းထဲကအော်တန်ကိုခရစ်တော်ကကြားတယ်ကျွန်တော်တို့လည်းကြားဖို့လိုအပ်တဲ့အကြောင်းဖြစ်ပါတယ်မကုခန်းကြီးငားငယ်တိကနေ20ကိုခြေပြုထားတယ်ဆိုတော့ဒီဒီဇလန်လေးမှာဒီဖြစ်ပျက်လေးမှာဂါဒရာပီကိုရောက်ရှိသွားတဲ့ခရစ်တော်ရဲ့အကြောင်းဖြစ်ပါတယ်ဆိုတော့ဒီနေရာမှာသူရောက်ရှိတဲ့အခါမှာအပြန်အလှန်စစ်စကားပြောခြင်းအပြန်အလှန်တိုက်ခိုက်ခြင်းတမျိုးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အထူးသဖြင့်ဒီထက်မှကျွန်တော်တွေ့ရတဲ့အကြောင်းအရာကတော့နတ်ဆိုးဝင်နေတဲ့လူတစ်ယောက်အကြောင်းဖြစ်ပါတယ်မာကုအခန်းကြီး9ငယ်တိကနေ20မှာတယောက်လို့ရေးထားသလိုလူကာ8 26နဲ့39မှာလည်းတယောက်လို့ပဲရေးထားပါတယ်ဒါပေမဲ့မသက်ခန်းကြီးရှင့်ငယ်28ကနေခန်းကြီးကိုငယ်တက်မှာရှိတဲ့အခါမှာနတ်ဆိုးဝင်နေသူ၂ယောက်လို့ရေးထားပါတယ်။ဒါဆိုရင်ဘာဖြစ်လို့ဒီသဘောတရားကမတူတာလဲဆိုတော့မသက်ကနော်လူကိုဂယုဆိုင်ပြီးပြောတာဖြစ်တယ်လို့ဖြစ်တယ်။မာကုနဲ့လုကာတော့အဲ့ဒီခရစ်တော်နဲ့တိုက်ရိုက်ထိတွေ့ပြောဆိုနေတဲ့ပုံကိုအထူးအလေးအနက်ပြောနေတယ်ဆိုတာကျွန်တော်တွေ့ရပါတယ်။အဲ့ဒီတော့သူတို့ဂါလိလဲအိုင်ကနေဆင်းလာပြီးတဲ့နောက်ပိုင်းမှာသူတို့အဲ့ဒီဂါဒရာပီကိုရောက်ရှိသွားတဲ့မနဲ့မှာအဲ့ဒီလူကတော့သူ့ကိုသူဒုက္ခနာကိုသူ့ကိုသူချစ်ပြီးတော့အသွေးတွေထွက်သူ့ကိုတန်ကြိုးတဲ့ချီထားလဲအကုန်လုံးဖျက်ပစ်ပြီးတော့เนาะသူ့ကိုဘသူကမှယဉ်ပါအောင်တနည်းအားဖြင့်သူ့ကိုထိန်းချုပ်လို့ကိုမရတော့အောင်သူတောင်းကြနေခဲ့တယ်ဘယ်မှာနေတယ်လဲဆိုတော့တုတ်တန်တစပြင်မှာသူနေတယ်အဲ့ဒီမှာပဲနေအဲ့ဒီမှာပဲစားစားပါလိမ့်မယ်စားတောင်စားမှာမဟုတ်ဘူးပေါ့နော်နတ်ဆိုးဝင်နေတာဖြစ်တယ်နတ်ဆိုးဝင်နေတာဘယ်လောက်ထိဆိုးတယ်လဲဆိုတော့နတ်ဆိုးတယောက်ဝင်ရင်တောင်မှတကောင်ဝင်ရင်တောင်မှအချိန်နေတော်တော်ဆိုးနေပြီဒါမဲ့သူ့ထဲမှာဝင်တဲ့နတ်ဆိုးကလေကောင်ဖြစ်တယ်လို့ခရစ်တော်နဲ့တွေ့တဲ့အချိန်မှာပြောခဲ့တဲ့စကားမှတ်မိမယ်ဆိုရင်တော့သူ့အချိန်နေဘယ်လောက်ဆိုးတယ်လဲဆိုတာကျွန်တော်တို့စိတ်ထဲမှာမှန်လို့ရပါတယ်ခရစ်တော်တို့လီပေါ်ကနေဆင်းပြီးတော့လာတဲ့အခါမှာတခါတည်းအဲ့ဒီလူကပြေးလာတယ်။မသက်ထဲမှာဆိုရင်တော့အဲ့ဒီတင်းကြိုင်းသားကိုဖျက်တဲ့လူတွေအားလုံးကိုအနောက်ရှက်ပေးတဲ့အတွက်ကြောင့်เนาะဘယ်သူမှမကတ်ရဲလောက်အောင်ရှိတယ်လို့ပြောပါတယ်။ပြီးတော့ခရစ်တော်လာတဲ့အချိန်မှာเนาะဒီလောက်လူတွေလူတကာကြောက်ရွံ့ရတဲ့ပုံကတခါတည်းပြေးလာပြီးတော့ခရစ်တော်ကိုယံပြုတ်မလားလို့မဟုတ်ဘူး။သူ့ရှေ့ရောက်တဲ့အခါမှာပြတ်ဝတ်တယ်လို့ပြောပါတယ်။ဒီပြတ်ဝတ်ဆိုတဲ့စကားလုံးကိုကြည့်တဲ့အခါမှာကိုကိုွယ်ချင်းနဲ့ဆက်ဆက်တဲ့စကားလုံးကိုတုံတုံထားတာတွေ့ရတယ်ဆိုလိုတဲ့သဘောကဒီလောက်ဆိုးတဲ့လူကခရစ်တော်နဲ့တွေ့တဲ့အခါမှာပြည့်ဝကိုကိုွယ်ဖို့အတွက်ဖြစ်လာတယ်ဒါလေးကကျွန်တော်တို့ဗာတတိယစေတယ်လဲဆိုတော့လူတကာကဒီလူကိုကြောက်တယ်ဒီလူကခရစ်တော်ကိုကြောက်တယ်ဘာကြောက်လဲဆိုတော့ဒီလူအထဲမှာရှိတဲ့နတ်ဆိုးတွေကခရစ်တော်ဟာတာမညပုဂ္ဂိုလ်မဟုတ်ဘူးဖခင်သားတော်ဖြစ်ကြောင်းကိုသိတဲ့အတွက်ကြောင့်သူတို့အနေနဲ့သူရှိမှပြုတ်ကိုကိုွယ်ချင်းဖြစ်တယ်သူတို့ကဘာပြောလဲဆိုတော့ဘာဖြစ်လို့အချိန်မတန်ဘဲနဲ့ကျွန်တော်တို့ဖြည့်ဆည်းဖို့လာရတယ်လဲဆိုတော့မေကွန်းကိုဥကြို့ပြီးတော့မေးခဲ့ပါတယ်တကယ်တော့ဒီပုပ်ကိုကနတ်ဆိုးဝင်တဲ့ပုပ်ကိုကသူ့ရဲ့လူအနေနဲ့သူကနတ်ဆိုးဝင်တဲ့လူတွေကအများအားဖြင့်သူတို့လူသူတို့ကိုသူတို့တတိရတဲ့အချိန်ရှိတယ်လို့တတိမရတဲ့အချိန်လည်းတစ်ချက်တစ်ချက်ရှိတယ်နတ်ဆိုးဝင်တဲ့လူတွေမောင်းထုတ်တဲ့
နီလန်ကျွန်တော်တို့ကြောက်မှာတင်တော့ငါနဆိုးဝင်တက်တဲ့လူတွေကနော် game အရန်ကစားတဲ့ဒီခက်မှာပေါ့နော် game အရန်ကစားတဲ့လူတွေမကောင်းတဲ့အာမကောင်းတဲ့ညစ်ညမ်းတဲ့ဗီဒီယိုတွေကြည့်တဲ့လူတွေပြီးတော့မူးယစ်ဆေးသုံးပြီးတော့အရက်တွေအလွန်ကျွံတောက်တဲ့လူတွေစသဖြင့်ပြီးတော့ဒီအာလက္ခဏာတွေဘေးရင်တွေကြည့်ပြီးတော့အဲ့ဓာတွေကိုဝါသနာပါတဲ့လူတွေပြီးတော့အာလူဝင်စားကိုယုံတဲ့လူတွေစသဖြင့်ဒါမှမဟုတ်ရင်စာတန်နဲ့ပတ်သက်ပြီးအာစကားဆက်ပြောဖို့ကြိုးစားဖို့တဲ့လူတွေအဲ့လိုလူတွေနှဆိုးသားဝင်လွယ်တယ်လို့ပြောပါတယ်နှဆိုးဝင်တဲ့လူတွေအကြောင်းလေ့လာတဲ့အခါမှာဒီလိုလူတွေများတယ်ဘာဖြစ်လို့ဒီပုံကောဘာဖြစ်လို့ဝင်လဲကျွန်တော်တို့မသိဘူးဒါပေမဲ့ဝင်တာကလည်းတကောင်တည်းဝင်တာမဟုတ်ကောင်ထောင်တဲ့ခြေပြီးဝင်တယ် legend လေကောင်ဖြစ်ပါတယ်လို့ပြောတဲ့သူကလေကောင်ဆိုတဲ့အရာကိုကျွန်တော်စစ်ဆေးကြည့်တဲ့အခါမှာယောမစစ်သားတွေကလေကောင်ဆိုတဲ့အကောင်လေကောင်ဆိုတဲ့စစ်သားအုပ်စုကို3000ကနေ6000ကြာရှိတယ်လို့ပြောပါတယ်ဒါအစောပိုင်းမှာနောက်ပိုင်းမှာဆိုရင်တော့သူတို့5000ကနေ6000ကြာလေကောင်ဆိုလို့ခေါ်လိုက်ရင်5000ကနေ6000ကြာစစ်တဲ့တော်ကိုပြောတာဖြစ်တယ်ဒီတော့ဒီပုံကိုတယောက်တည်းမှာဝင်တဲ့နှတ်ဆိုးကတအားများလွန်းတာဖြစ်တယ်ဒီပုံကိုယ်တွေကနော်ခရစ်တော်နဲ့တွေ့တဲ့အခါမှာဒီလိုကြောက်ရွံ့တဲ့အခါခရစ်တော်ကဒီတကယ့်ခန္ဓာပိုင်တဲ့ပုံကိုယ်ကိုကြည့်ပြီးတော့သူတနာပြီးတော့သူကုအကူအညီပေးတာဖြစ်တယ်ဒီပုံကိုယ်ကိုယ်တိုင်ကလည်းခရစ်တော်ကငါ့ကိုတဆုံတစ်ခုလို့ပေးနိုင်မယ်ဆိုတဲ့မျှော်လင့်ချက်နဲ့သူ့အစီမှာလာချင်တာလည်းဖြစ်တယ်ပါလေဖြစ်ပါလေဒါဘာပဲဖြစ်ဖြစ်သူကဒီလူစီရနေနင်ထုတ်လိုက်တယ်နင်ထုတ်လိုက်တဲ့အခါကျဒီလူကအထက်ကလေကောင်ဆိုတဲ့နှဆိုးကကျွန်တော်တို့ကိုတော့ဟိုဝက်ထဲဝင်ခွင့်ပေးပါလို့ပြောတယ်ကျွန်တော်ဆရာတယောက်ပြောဘူးတဲ့ဝက်ထဲမဝင်ရဘူးဆိုရင်တကယ်လို့သူ့နားမှာတိုးပဲရှိရင်ခရစ်တော်ခွင့်ပြုပါမလားပေါ့နော်ဝက်မို့လို့ခွင့်ပြုတာဖြစ်မယ်မတန်ရှင်းတဲ့အကောင်မို့လို့ခွင့်ပြုတာဖြစ်မယ်ဒါလည်းဖြစ်နိုင်ပါတယ်နော်တိုးဆိုရင်မဝင်နဲ့နဲ့တခြားနေရာသွားလို့ပြောရင်ပြောလိမ့်မယ်အဲ့ဒီဝက်ကအကောင်2000ရှိတယ်လို့မကူကမတန်းတင်ထားပါတယ်အကောင်2000စလုံးဟာတည်သွားကြတယ်သူတို့ကဘာကိုဆင်းပြီးတော့တည်သွားကြတယ်နော်နှတ်ဆိုးတွေတော့တည်မယ်လို့တော့မထင်ပါဘူးသူတို့အချိန်ကမရောက်သေးဘူးကိုဘာပဲဖြစ်ဖြစ်ဒီနေရာမှာကြည့်တဲ့အခါမှာဒီနဆိုးကခရစ်တော်ကိုဖခင်ရဲ့သားမှချက်ချင်းသိတယ်နောက်တစ်ခုကတော့ဒီထက်မှာနဆိုးဆိုတဲ့မတန်ရှင်းတဲ့အကောင်တွေတင်းကျိုင်းဆိုတဲ့မတန်ရှင်းတဲ့နေရာတွေသွေးထွက်တန်ယူဖြစ်တယ်ဆိုတဲ့မတန်ရှင်းတဲ့နေရာတွေဝက်ဆိုတဲ့မတန်ရှင်းတဲ့နေရာတွေစုပုံတဲ့နေရာမှာခရစ်တော်ကတန်ရှင်းအောင်လုပ်လိုက်တယ်အပြန်အလှန်စကားပြောတဲ့အခါမှာခရစ်တော်ကတော့နတ်ဆိုးကိုနင်ထုတ်တယ်သူကနှကိုးတွင်းတယ်လို့ဒီမှာရေးထားတယ်ပေါ့နော်ပြီးတော့ခရစ်တော်ကအဲ့လိုမောင်းထုတ်လိုက်တဲ့အခါမှာသာသန်ကတော့ဝက်တွေကိုအကုန်လုံးတပ်ပလိုက်တယ်နှကိုးပြန်တွင်းတယ်လို့စာရေးစရာကအဲ့လိုရေးထားတယ်ဒီတော့အဲ့ဒီဝက်ចောင်းတဲ့လူတွေကမြုပ်ကိုပြန်ပြီးတော့မြုပ်ကလူတွေကခရစ်တော်ကိုမောင်းထုတ်လိုက်တယ်သူတို့စီမှာမလာတော့ဖို့မောင်းထုတ်လိုက်တယ်ဒါနှကိုးတွင်းပြန်တယ်လို့ပြောတယ်အမေခရစ်တော်ကအဲ့ဒီလူနာကိုယ်တိုင်ကခရစ်တော်နောက်ကိုလိုက်ခြင်းနဲ့အမေခရစ်တော်ကလိုက်ခွင့်မပေးဘဲနဲ့နင်ပြန်ပြီးတော့နင်မြုပ်နင်ရွာမှာတက်တည်သွားခံလို့ပြောတဲ့အတွက်ကြောင့်ခရစ်တော်ကသုံးကိုရတယ်လို့စာရေးစရာတင်စားပြီးတော့ခရစ်တော်နောက်ဆုံးမှအနိုင်ရတဲ့အကြောင်းကိုဖော်ပြထားတာဖြစ်တယ်။ဆိုလိုတဲ့သဘောကခရစ်တော်ကအဲ့ဒီမြုပ်မှာသူကိုယ်တိုင်ရဲ့တက်တည်သွားမခံလို့မရတော့ပေမဲ့ဒီလူတွေရဲ့စီးစိမ်ကိုထိပါလာတဲ့အခါမှာယေရှုဆိုရဲနားမလဲဘူး။နမိတ်လက္ခဏာဆိုရဲနားမလဲတော့ဘယ်နဲ့သူတို့စီးစိမ်ထိလာရင်လူတွေကဖျားအောင်ငင်းပယ်တတ်တဲ့အကြောင်းတနည်းအားဖြင့်ကျွန်တော်တို့စီးပွားဆုံးရှုံးတော့မယ်ဆိုရင်ဘာသာရေးတွေဥပုံတွေနားမလဲတော့စီးပွားရေးထိခိုက်တော့မယ်ဆိုရင်အဲ့ဒါတွေဘေးဖယ်ခြင်းနဲ့စိတ်လူတွေမှာရှိတတ်တယ်ဒါပေမဲ့ဖျားကတော့တက်သေးခါမဲ့လူတရားကိုတော့ဆက်လက်ပြီးတော့ဝေငါနေဆေလွတ်နေစေပဲဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီရှင်းဆက်ပြီးတော့အခုအင်္ဂါနေ့သင်ခန်းစာကိုဆရာဦးတည်ဝေလေးနဲ့ကျွန်တော်တို့ရှင်းဆက်သွားကြဆုအားလုံးကိုမင်္ဂလာပါအင်္ဂါနေ့ဘုန်းရှင်တွေကတော့ယေရှုနှစ်စိတ်လှုပ်ရှားမှုအင်္ဂလိပ်လိုကတော့ on the roller coaster with Jesus လေးဒီမှာတော့ roller coaster လို့ပြောရဲစီးပူးကြလားမသိ roller coaster ကျွန်တော်တော့တစ်ခါစီးပူးတယ်တစ်ခါစီးပူးတော့မဟုတ်ပထမဆုံးနဲ့နောက်ဆုံးဘောလာကောစတာဆက်စီးတဲ့ချိန်ကဆက်ပြီးတော့ပြီးတဲ့အထိကတမိနစ်လောက်ပဲရှိနေမှာလေအဲ့ဒီအချိန်မှာတော့ပေးသွားတာပဲသူကနောက်တစ်ခါပေတော့မှမရှိတော့အဲ့ဒီတမိနစ်တ
တွင်းမကဘူးဆင်းလာတဲ့အချိန်မှာကိုကအသက်ပါရလားလို့ကိုကကိုထင်တော့ဗျာစိတ်ကတူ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 ဒါသခင်ယေရှုခရစ်ဖေရဒီအချိန်မှာသူကလည်းပဲသူကတွေးကြုံရတဲ့အဖြစ်အပျက်လေးကဆန်ဒဝစ်စတိုရီလို့ခေါ်တာပေါ့အသားညပေါ့အာပေါင်ပုတ်အသားညအဲ့လိုလားနော်အဲ့ဒီအာဒီမှာတော့စတိုရီရတယ်မမတော့တကယ်အဖြစ်အပျက်နော်သခင်ယေရှုခရစ်ဖေရသခင်ယေရှုခရစ်ဖေရဆိုယာအီရုဆိုတဲ့အာတရားစရာမှုပြေးလာတယ်ဗျဒီတရားစရာမှုလို့ပြောတဲ့ကောင်ဘာသာရေးကောင်းဆောင်တဲ့မှာတယောက်ပါဝင်နော်ဒီဘာသာရေးကောင်းဆောင်တဲ့မှာတယောက်ပါဝင်ယာအီရုကနော်ဆိုတဲ့အခါကျတော့အာခရစ်တော်ဖေရနေရတော့သိခင်မဲ့ပုံမပေါ်ပါဘူးဘာဖြစ်လို့ဆိုခရစ်တော်ဖေရအဲခရစ်တော်ယေရှုကိုဆိုလို့ရှိရင်တို့အပြစ်အများကြီးရှာနေတယ်တတ်ဖို့ပါအထီးပါတို့ကြံစီတဲ့အထက်မှာလည်းပါမှာပဲနော်ဒါတပါသခင်ယေရှုကိုအစာမကြေတဲ့အဖွဲ့အစည်းမှာတက်ရောက်ပါတော့။နော်။သခင်ယေရှုကိုကြည်လို့မရတဲ့အဖွဲ့အစည်းမှာယာအီရုဆိုတဲ့တရားစီရမှုကဒီအချိန်ကျတော့ယာအီရုကပြေးလာတယ်ဗျခုနခုနဟိုနတ်ဆူဆွဲတယ်လူပြေးလာတယ်လို့ပဲနော်။သခင်ယေရှုခရစ်ဘုရားရှင်ကိုပြေးလာတာသူလည်းကတိုက်ကြိုက်ပဲပြေးလာတာပဲ။ဒီသခင်ယေရှုခရစ်ဘုရားကိုကြည်လို့မရတဲ့သူကသခင်ယေရှုခရစ်ဘုရားရှင်မှာดูท่องไล่เลยนะเนาะเอ้อนี่สิทธิ์แท้บ่าเนียนๆมีบ่ไปเนาะบะลောက်ไส้ลึกชาบ่ก็เลยส่วนเนาะโกราคุสราจี้อ่ะเลยบ่เนาะบาพี่ลูกดูตะลောက်จี้ลูกไม่ได้ทะคินเยชูคริสต์ชื่อมาบาพี่ลูกดูท่องไล่เนี่ยตะเลยสออาจารย์ชื่อตุ๊ตะมีเลยอ่ะอะแท้ลุนี่พี่อะแท้ถั่วเนาะสอแล้วทะคินเยชูกูตรุม้งตาม้งเลยเนาะသခင်ယေရှုကိုပြုတ်လေသမ ्या သူတို့တွေ့နေတာမြင်နေတာပဲသူတို့လည်းလေ့လာနေတာပဲသခင်ယေရှုကြောင်းကိုသိနေတာပဲနေ့တိုင်းတွေ့နေတာပဲတော့ယောဂါလေးပျောက်စဉ်းစားဒီခုနအာနတ်ဆိုးတွေနှင်းထုတ်တာလေဒီတခါတော့သူကိုယ်တိုင်တွေ့ကြပါလားဗျာသူသမီးလေးသေတော့မယ်ဆိုတော့အာသခင်ယေရှုခရစ်ဗျာကူညီနိုင်မှာပဲသူတည်းနော်ကူညီနိုင်မှာဒီအချိန်မှာတော့ယာအီရုဘာမစဉ်းစားဘူးဗျာသူသမီးလေးအတွက်ပဲစဉ်းစားတယ်သေခြင်းတရားကိုဖြည့်ရှင်းပေးနိုင်တဲ့လူသူရှားတော့မယ်ဒါယေရှုပဲကြံတော့တယ်ဆိုတော့ဒူးထောက်လိုက်တယ်ဗျဒီမှာတော့မိဘမြစ်တာစဉ်းစားကြည့်ဗျာเนาะမိဘတွေကသားသမီးအတွက်တခုခုလှုပ်ဆောင်ရမယ်ဆိုတော့ဘာမှကြူးမဆိုင်တော့ဗျာသားသမီးကိုချစ်တဲ့ဇောနဲ့အပက်ပဲပေးရပေးရเนาะအဲ့ဒါလေးပေါ်လွင်တဲ့အပိုင်းရှိတယ်ယာအီရုကလည်းအဲ့လိုပါဒူးထောက်ပြီးတော့ကဲသခင်ယေရှုခရစ်ဗျာယာအီရုကိုသိထားတယ်ဗျကြည့်ရတယ်ပေါ့ဆိုတော့တကယ်ရှိရငါကျွန်တော်သမီးလေးသေတော့မယ်ကိုတော့လိုက်ခဲ့ပါလက်တင်ပြောက်ပါပဲတကယ်ရှိဘာစကားတခုမှမပြောသူနောက်တစ်ချက်နဲ့လိုက်သွားတာနော်လမ်းမှာပြဿနာကသူနဲ့တဲ့တယ်လိုက်သွားတာတကယ်ချက်ချင်းကိုလိုက်သွားတာလမ်းမှာပြဿနာက12နှစ်အဲရှိပြီတဲ့သွေးလုံးအဲသွေးသွန်ယောဂါခံစားရနေတဲ့အမျိုးသမီးတယောက်ကျွန်တော်သိပါတယ်သူကလူတို့ထဲမှာသူတယောက်ပါလေသခင်ယေရှုခရစ်မှာလူတွေအများကြီးပဲသခင်ယေရှုဘေးမှာဆိုလို့ရှိရင်အာသခင်ယေရှုတွေ့ရင်လည်းလူကူညီလူရင်းတဲ့လူတွေအများကြီးပဲအဲ့ဒါတပည့်တော်တွေကလည်းကာရတာပေါ့နော်ဒါလုံခြုံရေးဖြစ်မှာပေါ့နော်ဟိုဘက်ကဒီဘက်ကသူတိုက်ကိုတိုက်ကိုတွန်းပေါ့နော်သခင်ယေရှုခရစ်ဖေကလည်းဟိုရင်ဒီရင်ဖြစ်မှာပဲအဲ့ဒီထဲမှာလည်းဒီမျိုးသမီးကလည်းပါတယ်ဗျဒီမျိုးသမီးကလည်း7နှစ်ရှိပြီသူပစံတွေလည်းကုန်ပြီပစ္စည်းတွေလည်းကုန်ပြီသူယောဂါလည်းတပည့်တော်ကြည့်ရတဲ့ပုံဘဲဆရာဝန်တွေလည်းစုံပြီဆိုတော့ဆရာလည်းစုံပြီဆိုတော့သူ့ဆရာဝန်တွေကလက်လှုပ်လိုက်ပြီနဲ့ထင်ပါလားသူမှလည်းမျောလိုက်ချက်မရှိဘူးဗျသခင်ယေရှုခရစ်ဘုရားနဲ့တွေ့ဖို့စကားပြောဖို့သူကကြိုးစားပါလိမ့်မယ်သို့တော်လည်းပဲနောက်ဆုံးတော့မရဘူးသခင်ယေရှုခရစ်ဘုရားနာမှာလူတွေအများကြီးရှိတဲ့အခါကျတော့သူကအာဝန်လုံးလေးကိုတွေ့ရရင်တော်ပါပြီဆိုတဲ့အနေနဲ့တွေ့ရင်တော့ပျောက်ပါပဲဆိုတော့ယုံကြည်ခြင်းပေါ့ဗျာနော်တကယ်ပဲတွေ့ရကြိုးစားတဲ့အခါကျတွေ့မိလိုက်တဲ့အခါကျတော့တကယ်ပဲပျောက်သွားတယ်ဗျာကဲကိုမျက်နှာညှိုးငယ်ပြီးတော့ပိန်လိန်တွန့်နေတဲ့မျက်စိတွေမှာမြင်အောင်မိတယ်အဲ့လိုဖြစ်မှာပဲတဲ့နော်ဘာမှအားမရှိတဲ့သူဒီအမျိုးသမီးကသခင်ယေရှုရဲ့ဝန်လုံးတွေလဲတူလိုက်ဟာသူမျက်နှာပြန်ပြီးတော့တောက်ပလက်ကြည့်ရတယ်မချစ်ချင်းပြောက်သွားတော့ဗျာဆိုအခုပဲထိတယ်အခုပဲစိတ်ချမ်းသာပြီးတော့မျက်နှာအရင်တော့ကုတ်ဖင်ဒီမှုန်ကုတ်ကုတ်နေရတယ်ပဲရှင်ပြနေတခြားလူတွေမသတိမထားမိပါဘူးသ
ခင်ယေရှုခရစ်ဗျာနောက်ထည့်ပြီးတော့ဟဲ့တော့ဘသူတို့တာလဲပြောတခါတတိယလိုရပြောတယ်ကိုလိုရလဲဗျာဒါလောက်တုံးတုံးတိုက်တိုက်မဟုတ်လူများထိတိုင်းနဲ့ဒီမျိုးသမီးလားတို့လို့ထိတာနဲ့မတူလူများတွေထိနေတာပဲသူတို့နေတာပဲမတူဒီမျိုးသမီးလားထိတာသူပဲရည်ရွယ်ချက်ရှိတယ်ယုံကြည်ခြင်းအပြည့်နဲ့ဟေးငါဘသူလားတို့တယ်လဲဆိုတော့ခဲတတိယတော်တွေကပြောတယ်ဘသူဘာလို့မေးတာလဲအတိတ်ပဲရှိတယ်တကယ်ယေရှုခရစ်ဗျာဒီမျိုးသမီးကအဲ့လိုမေးတဲ့အခါကျတော့သူမနေနိုင်တော့ဘူးလေသူ့ကိုများခတ်တော့ဗျာအစ်စ်ပြောမလားဗျာစိုးရတယ်ဒါပေမဲ့ तू ကဝမ်းသာပျော်ရွှင်နေပြီဗျာတကယ်ယေရှုခရစ်ဗျာကျမပါဒီမိန်းကမေးဖို့မေးရမယ်ဘာဖြစ်လဲဆိုတကယ်ယေရှုခရစ်ဗျာဒီမျိုးသမီးရဲ့ယောဂကိုယ်ကာယယောဂမကဘူးဝိညာဉ်ယောဂပါခုပေးနေတာဒီမိန်းကလေးမေးတာ ਨੇ ကျမပါလို့ပြောလိုက်တာ ਨੇ ပဲနော်သမီးတဲ့သင်ရဲ့ယုံကြည်ခြင်းအသင်းကိုအနာပျောက်စေတယ်ကဲသွားမယ်ယာအေးလူအိမ်ရောက်တော့သူသမီးလေးကသေသွားအချိန်လေးရှိပြီနော်ယာအေးလူသမီးလေးကိုသခင်ယေရှုခရစ်ဘုရားလက်ဆွဲပြီးတော့သမီးထလာပါလို့ပြောအဲ့ဒါတပြိုင်နဲ့ဖြစ်တာဗျအဲ့ဖြစ်တဲ့ကတပြိုင်နဲ့နော်အဲ့ဒါကိုဒါကြောင့်မလို့ sandwich story လို့ခေါ်တာပေါ့နော်ဒါတိုက်ဆိုင်လာဒီမျိုးသမီးယောဂါဆွဲတာလဲ12နှစ်ဒီသေသွားတဲ့သမီးလေးပြန်လို့ပြန်ဆက်ရှင်လာတဲ့သမီးလေးကလည်းဆင်းနေတယ်နော်ဒါသခင်ယေရှုခရစ်ဘုရားဘသူလဲဆိုတာဒီမှာသိတာပါတယ်လို့စိတ်လှုပ်ရှားမှုသခင်ယေရှုခရစ်နဲ့တွေ့စိတ်ကိုလှုပ်ရှားတယ်အာသခင်ယေရှုနဲ့ကျွန်တော်တွေ့ပြီကျွန်မတွေ့ပြီဆိုတော့စိတ်မလှုပ်ရှားရင် sorry အဲ့ဒါမဟုတ်အားလုံးကသူပဲယေရှုတင်ပါတယ်ဝိညာဉ်ကောင်းရရှိကြပါစေအာမင်ယေရှုတင်တယ်ကျွန်တော်တို့အခု live နားထောင်နေတာ30ရှိတယ်ဆရာတို့ရေပြီးတော့30အထဲမှာ share ပေးတဲ့လူလဲ23ယောက်ရှိတယ်ဗျကျွန်တော်နဲ့ share ပေးတဲ့လူတွေအားလုံးကျေးဇူးကျွန်တော်ဒီနေ့ဒီမှာပြောသလိုမျိုးပဲကျွန်တော်တို့ကဒီမှာ share ရှိတဲ့ဆရာတွေများဆိုတာတိတ်မ share တတ်တဲ့လူတွေเนาะခုနကဆရာအဆူနည်းနည်းနောက်ကြတော့ဆရာတပါးပါပြောတယ်ဆိုတော့သူ background အမှန်နဲ့ရောက်ဝင်လာပါစေကျွန်တော်တို့ဖွဲ့ရရ background လဲတတ်ဖို့ခက်တယ် share လဲမ share တော့ဒါပေမဲ့အခုကြီးရှုနေတဲ့လူတွေက share ပေးကြတယ်အရန်ကျေးဇူးတင်တယ်ကျွန်တော်တို့နဲ့တင်တို့လောက်တာကဘယ်သူဟာမှပို့ပြီးမတားဘူးအကုန်လုံးအတူတူပဲဖြစ်တယ် Alex Mwan Pu Buan Singh ကလဲ share ပေးထားတယ်အာ Zeya Lin လဲ share ပေးထားတယ်ကျေးဇူးတင်တယ် Soluku Win လဲ share ထားတယ် Aimao Ashu လဲ share ထားတယ် Dor Clip Zing လဲ share ထားတယ် Phu Lin A မျက်နွယ်အာဆရာမရှယ်လီလင်းပြီးတော့နော်ဆာမူဝါချစ်ညီနော်ဆာဂေအေမီတယာဆရာမအေမီနော်တော့ 2K4 ပြီးတော့အာဖြူဖြူဝင်းဂျော်နီပြီးတော့ဆရာမအေတီရာအောင်ပြီးတော့နော်ဒေဖိုးမူကျွန်တော်တွေ့တလောက်ပေါ့နော်မတွေ့ပဲနဲ့ပြောမိဘူးဆိုပေမဲ့ဖျားသိတယ်ပေါ့နော်ဆိုတော့ဒီလူတွေအားလုံးက share ပေးထားတယ်ကျွန်တော်နောက်တစ်ခါမှ comment ဖတ်ပေးပါမယ်ဂျေဇုတင်တဲ့ရှိစက်ပြီးတော့ဆရာဦးစိန်လင်းနဲ့အတူတူတင်ရအောင်အင်္ဂါနေ့တင်ခန်းစာဖြစ်ပါတယ်ဘုရားဗုဒ္ဓနေ့တင်ခန်းစာမှာကောင်းစင်မြေရော rejection နဲ့ reception ပေါ့နော်လက်ခံသလားညှင်းဆူမလားဆိုတဲ့အကြောင်းလေးဖြစ်ပါတယ်ကျွန်တော်တို့ပဏာမအနေနဲ့သိရမှာကခရိယံဘုရားတက်တာဆိုတော့ပန်းခင်းသွန်းလမ်းမဟုတ်ဘူးသုခင်းလမ်းနဲ့ပြည့်တဲ့ပုံကိုယ်တွေဖြစ်ပါတယ်နခရစ်တော်ဘုရားဗာပြောလဲသင်တို့ဒီငါနောက်လိုက်ရင်ငါရဲ့ကာရင်ထမ်းတယ်။နော်ကာရင်ဆိုတာဒုက္ခဆင်းရဲပါ။ဒါမှမဟုတ်ခရိယံညီကောင်တို့မှာအလုံးပဏာမအနေနဲ့ကျွန်တော်တို့ရဲ့ရှောက်တဲ့လမ်းကခရစ်တော်ရဲ့လမ်းဖြစ်တယ်ဆိုတော့သတိရကြစို့။သုခင်လမ်းလို့ပြောတဲ့အခါကျတော့ဒုက္ခပဲငါမရှောက်နိုင်တော့မထင်နဲ့။သုခင်လမ်းအရှုံးမှာအဆုံးမှာဆိုလို့ရှိရင်အင်မတန်မှကြီးမားတဲ့ဆုလတ်ရှိတဲ့ဆိုတဲ့အရာတော့မမေ့ပါနဲ့။ဘန်ခင်လမ်းရဲ့အဆုံးကတော့ပျက်စီးခြင်းပဲ။ဒါမှမဟုတ်ကျွန်တော်တို့ခရစ်တော်ဖျားကျွန်တော်တို့တင်တယ်။ကျင်းသောလမ်းကျယ်သောလမ်းပေါ့နော်။ဒီတော့ခရစ်တော်ကသူသက်တာရဲ့သူတပည့်တော်ဆက်နှစ်ပါးအသက်တာနဲ့ဒီနေ့ဥပုသ္စာပြင်မှာကျွန်တော်တို့သွန်သင်မှာဖြစ်ပါလေဒီနေ့မာကု6ငယ်1ကနေ6နည်းနည်းဖတ်ရအောင်သူအယမကြွတပည့်တော်တို့သည်လိုက်ကြသည်ဖြင့်မိမိမြို့သို့ရောက်၏ဥပုသ်နေ့ရောက်ရင်တရားစရာဆုံးမဩဝါဒပြီးတော်မူရင်လူများတို့သည်ကြားနာတယ်ပြောရမယ်ဆိုလို့ရှိရင်တော့လူတွေကလာကြားနာတဲ့အခါကျတော့ဒီလူဟာဒီတကူဒီပညာတွေဘယ်ကရသလဲဘယ်မှများကြောင်းတက်သလဲပေါ့နော်အင်မတန်မှဆင်းရဲတဲ့ရောသတ်နဲ့မာရီတို့ရဲ့သားပဲသူညီကိုရီးယားဘသူတွေလဲမာကု6အငယ်1ကနေ6မှာဖတ်ကြည့်ပါ
ဒီဟာဒီပဲမဟုတ်လားဒီကောင်းမဲမဟုတ်လားဒီနယ်ဘိန်းနုကောင်ဘာဒီပညာရရလာတယ်လေပေါ့နော်လူတွေကသူ့အထင်သီးငကူကလေးကလည်းအထင်သီးတယ်ဘာလဲဆိုတော့ခရစ်တော်ဖရာကငယ်စဉ်ကလေးကသူ့ဖခင်နားမှာပဲနေပြီးတော့ကူညီတယ်ပံ့ပိုးတယ်မြတ်လာကောင်ဟေးယေရှုသွားလဲရအောင်သွားအောင်တော့သူကပေါ်ပြူလာမဖြစ်ပါဘူးဒီလိုနဲ့ပဲသူကကျွန်တော်သိကြတဲ့အတိုင်းပဲနော်မိခင်ဖခင်လုပ်တဲ့လူအသက်12နှစ်ပြည့်တဲ့အခါကျတော့နော်တန်ရှင်းရာဌာနအတွက်သူစပ်တော့အလုပ်လုပ်ဝင်ရအတွက်သူမိခင်ဖခင်နဲ့သူ့ကိုချိုးဆိုတယ်လက်ခံတယ်ပို့ဆောင်ပေးတယ်လူကာခန်းကြီး4ငွေ23မှာသူပဲပြောပါလေအယောဖက်မန်ဒီကမိမိနွေရဌာနမှာဘလို့မှမျက်နှာမရဘူးတဲ့ဒါကအမှန်ပဲဒါမှမဟုတ်ဒီမှာရှိတဲ့တရားနာပုဂ္ဂိုလ်များအားလုံးတော့ကျွန်တော်တို့အားလုံးကဆိုလို့ရှိရင်ကိုခရစ်ယာန်ဘုရားအသက်တာကတကယ်တကယ်သာသနာပြုတော်မယ်ဆိုလို့ရှိရင်ဘယ်နေရာမှာလူလောကအနေနဲ့ကျွန်တော်မျက်နှာမရဘူး။နော်အထင်မြင်သေးခံရမယ်ကျွန်တော်တို့တခါတလေနော်ကိုယ့်ဘာသာခိုင်ခိုင်မာမဟုတ်တဲ့လူတွေကြားမှာတရားဟောတဲ့အခါမှာသွားတဲ့အခါမှာလူကိုယ်ရဲ့လူပဲအမြင်မြင်ကြတယ်နော်။ဒါပေမဲ့ဒီအရာတွေအားလုံးကခရစ်တော်ကကျွန်တော်တို့နမူနာပေးတယ်။နော်ဒီအရာလေးကိုကြည့်တဲ့အခါမှာစိတ်ဓာတ်မကျနဲ့မာကုသုံးငယ်31 35မှာခရစ်တော်ဖျားပြီးခဲ့တဲ့ဥပ္ပစာပြန်ကျွန်တော်သင်ခဲ့တယ်သူ့ရဲ့ဆွေမျိုးတွေညီကိုမောင်နှမတွေကသူ့ဘာပြောလဲဆိုတော့ယေရှုဆိုတဲ့လူကစိတ်မနှံ့ဘူးနော်သူသွားခေါ်တယ်နော်စိတ်မနှံ့ဘူးပြောရကယေရှုခင်ဗျာလည်းစိတ်ထဲမှာမချမ်းသာလူတွေကသူ့ကိုပြန်ပြီးတော့ပြောတယ်နေ့ရက်ညီကိုနေ့မောင်နှမတွေနေ့ဆွေမျိုးနေ့အမေဖေတွေကနေ့ကိုစိတ်မနှံ့ဘူးပြောတယ်နော်ခရစ်တော်စိတ်တော်နဲ့ထိခိုက်မယ်တင်တယ်သို့တော်ညာလည်းပဲသူပြောတယ်ငါညီငါအကူငါမောင်နှမတွေကဘယ်သူတွေလဲငါဖခင်ရဲ့အလိုတော်တိုင်းအသက်ရှင်တဲ့လူတွေတဲ့ဒီတော့ဒီမှာရှိတဲ့တို့တွေအားလုံးတရားနာလူတရားဟောတဲ့လူတရားပြောတဲ့လူအားလုံးကခရစ်တော်ညီကိုမောင်နှမတွေဖြစ်တဲ့အကြောင်းနော်ညင်းဆိုခြင်းခံတဲ့အခါမှာစိတ်ဓာတ်မကျနဲ့စိတ်ဓာတ်မကျနဲ့ကျွန်တော်လောကမှာညင်းဆိုခံရရင်ကောင်းကင်မှာကျွန်တော်လက်ခံမယ်ကောင်းမြတ်ကြီးပေါ်မှာအငယ်ဆုံးသူသူဖြစ်ရင်ကောင်းကင်မှာအကြီးဆုံးသောသူဖြစ်မယ်ဆိုတာမမိနဲ့နံပါတ်1နောက်တစ်ခုကတော့ခရစ်တော်နောက်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့လည်းပဲခရစ်တော်နောက်လိုက်တဲ့လူတွေကျွန်တော်နာမည်ကခရိယန်အင်္ဂလိပ်လို Christian ခရစ်တော်နောက်လိုက်တဲ့လူတွေခရစ်တော်နောက်လိုက်တဲ့အခါကျတော့ခရစ်တော်ပြောသလိုပဲသူ့ရဲ့ကားတိုင်ကိုထမ်းပါတပည့်တော်12ပါးခရစ်တော်ရဲ့သာသနာလုပ်ငန်းလုပ်တဲ့အခါကျတော့ခရစ်တော်နောက်လိုက်လာတယ်ခရစ်တော်ယောဟန်နာဇရက်မရောက်ခင်ဒီမှာသူတို့ဟေရုမင်းကြီးအကြောင်းသူတို့ကြားရတယ်ဟေရုမင်းကြီးကယောဟန်ကိုဖမ်းထားလိုက်တယ်ဘာဖြစ်လို့ယောဟန်ကိုဖမ်းလဲဆိုတော့ယောဟန်ကိုဟေရုမင်းကြီးကသာသနာပြုကြီးတစ်ယောက်ပြီးပြီးမဟုတ်ရင်မဟုတ်တဲ့အကြောင်းသူကဆုံးမတယ်ဟေရုမင်းကြီးရဲ့နော်နေ့ရက်အမျိုးတည်းကနေ့အမျိုးခောက်ခောက်ရဲ့ဇနီးတယ်နေဘာလို့လက်ခံလဲဆိုတဲ့အကြောင်းသူပြောတဲ့အခါကျတော့ဟေရုကစိတ်ဆိုးတာနည်းတယ်ဟေရုရဲ့မင်းငယ်ဟေရိုဒိယကပူစိတ်ဆိုးတယ်ဆိုတဲ့အကြောင်းပေါ့နော်ဒါတို့သိရတယ်။နောက်မှာဟေရိုဒိယသူတို့ရဲ့သမီးလေးဆလိုမီမွေးနေ့ရောက်တဲ့အခါကျတော့နော်ယာဇဝင်လေးကတော့ပြောရင်တော့ရှေ့သွားနားလည်ပြီးသားဖြစ်မှာပါ။နော်ဟေရိုအဲ့ဒီဆလိုမီကသူ့အမိသူ့ဘာသင်လဲ။ယောဟေရိုမင်းညာသူ့ဘာပြောဆိုတော့သမီးရဲ့နေ့မွေးနေ့မှာနေ့ငါသိချစ်တာပဲနိုင်ငံတော်ဝက်ပေးရမဆိုတော့ငါပြီးမယ်ဆိုတော့ပြောတဲ့အခါကျတော့နေပါလို့ချင်းလေတဲ့သူ့အမိသူ့ကိုကြက်ကြက်တင်တယ်။ယောဟန်ရဲ့ကောင်းငါလူချင်းနေပေါ့နော်ထောင်ထဲကနေယောဟန်ကောင်းဖြတ်ပြီးတော့သူ့ရှိမှာလင်မန်းပေါ်မှာလာပြီးအဲ့တော့တပည့်တော်တွေကကြားတဲ့အခါကျတော့အိုးအိုးယောဟန်တော်မှအဲ့လိုအသက်ခံတယ်သူတပည့်တော်အလုပ်ကတော့အနည်းနဲ့အများတော့နှိမ့်ဆက်ညင်းမှန်းကြီးတော့ခံမှာပဲဆိုတော့တပည့်တော်တွေကသာသနာလုပ်ငန်းအတွက်သူတို့တွန့်ဆုတ်ကလေးဖြစ်လာတယ်နော်သို့တော်ညာလည်းပဲကျွန်တော်တို့သာသနာလုပ်ငန်းပြုတဲ့အခါမှာစိတ်ပြည့်စရာလေးတွေကိုယ်လက်မခံတဲ့လူတွေအများကြီးရှိမယ်เนาะနောက်မှာဆိုလို့ရှိရင်ကိုယ့်ကိုသတ်ဖြတ်မဲ့လူတွေကလည်းအမျိုးမျိုးရှိမယ်เนาะဆိုဥပ္ပစာပြီးစိုးစိုးပိုင်းကကျွန်တော်တင်ပြကြတဲ့အတိုင်းပဲအခက်အခဲလေးတွေအများကြီးရှိမယ်စာရမဏေတဖုံစာရန်ဦးစားပေးလိုက်တဲ့လူတွေကတစ်မျိုးเนาะကိုယ့်ရဲ့ယံသူเนาะသာသနာအသင်းတော်မညီမညွတ်အသင်းတော်နဲ့မတူတဲ့ဟာတွေကလည်းတဖုံအမျိုးမျိုးတိုက်ခိုက်မှုကိုခံလိုက်ရမယ်ဒီအချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ကခရစ်တော်ဖရာနမူနာတပည့်တော်တွေရဲ့နမူနာဒီနမူနာတိုင်းအသက်ရှင်နေတဲ့နောက်မှာအဆုံးတိုင်တည်ကြည်သောသူများအသီးသီးဖြစ်နိုင်ဖို့ရန်အတွက်နော်အားပြတိုက်တွန်းချင်ပါတယ်ဒီလောက်ပါပဲနော်အထူးပဲကျေးဇူးတင်ပါတယ်အားလုံးပေါ်ဖရာရှင်ကောင်းကြီးပေးပါစေအားလုံးပေါ်ခွန်အား
但神的恩典呢，并培养臂膀子，写满多科研面的呢，在是这种太阳也对人家把子，路适当面的不容易工作罢了。อาเมนอาเมนโอ้ดูคุณเนี่ยเตียงข้างซาเปียวเปตัวเรียวเจซูเตเน่ไลฟ์ก็รอต้องเสร็จแต่ยาวกะจิชูนี่บาร์เรอูซอเกก็รอเสียเมียอารมณ์มิงลาบาร์เรมีมาปีมอบีกันนี่จิชูนี่ละบาร์เรโอเคบาร์เจซูเตมาร์เรซอโรบัลลาก็รอมิงลาบาร์เสียจิเมียอารมณ์บอพยาอภพยาตะเคียนตายอยู่กองจีไปบาร์เซ่เดอาเมนติงก็เลยพยาตะเคียนกองจีไปบาร์เซ่ปีรอดอฮิปซิงก็รอမင်္ဂလာပါဆရာကြီးများအားလုံးနဲ့ကျမ်းမာစွာပြန်လည်တွေ့ဆုံဖွင့်ပြီးတော့ဘုရားသခင်ကိုပထမဦးဆုံးကျေးဇူးတင်တယ်ဆရာများအားလုံးဒီတက်မကဘုရားသာ၍အသုံးပြုသူများဖြစ်ကြပါစေတဲ့အမြဲတမ်းလက်ဆုတောင်းပေးနေပါတယ်ထိုင်းကနေနားထောင်နေပါတယ်တဲ့ကောင်းပါတယ်ကျေးဇူးတင်ပါတယ်အန်တီကိုလည်းဘုရားကောင်းကြီးပေးပါစေပြီးတော့ဇိုင်ရီးယားကတော့ God bless you all ဆိုပြီးပြောပြီးတော့ကိုဆိုင်ဆိုင်ကတော့အာမင်ဆိုပြီးတော့ဆရာရီနှုတ်ကပတ်တော်ဝင်ငါတဲ့ချိန်မှာပြောထားပါတယ်ဖြူလင်းကတော့မင်္ဂလာပါဆိုပြီးပြောပြီးတော့နောက်ထူကေပေါ်တော့အာမင်ဆိုပြီးတော့ဆရာရီရဲ့နှုတ်ကပတ်တော်ကိုထူထားပါတယ်ဖြူဖြူဝင်းဂျော်နီကတော့မင်္ဂလာပါဆရာကြီးများမဆုံတာကြာသွားတယ်တဲ့ဟုတ်ကဲ့အများရန်ကျွန်တော်တို့ဒီနေရာမှာလာတဲ့အခါမှာကျွန်တော်တို့စာရေးပေးတဲ့သူကျေးဇူးတင်တယ်အေးမောင်ရှိုးကတော့ဆရာကတော့ကျေးဇူးတင်ပါတယ်ဆရာတို့ရေဖះကောင်းကြီးပေးပါစေလို့ဆုတောင်းပေးပါတယ်တဲ့အင်းကိုလည်းဖះကောင်းကြီးပေးပါစေ PC Quay 2ကတော့ Morning everyone and watching in Australia Brisbane တဲ့ May God bless you all ဆိုပြီးကျွန်တော်တို့ Australia နေကြည့်တဲ့အကြောင်းပြောပါတယ် Diego Jin ကတော့ Diego Jin ကတော့ Amen ဆို PC Quay 2ကလည်း Amen နဲ့ Saul Roland ကတော့မင်္ဂလာပါတဲ့ PC Quay 2ရဲ့ကိုဆိုင်ဆိုင်ရဲ့ဖြူလင်းရဲ့ Esther Clay ရဲ့ Dot Hip Zing ရဲ့ကတော့ Amen လို့ထူထားပါတယ်ဟုတ်ပြီဂျန်တဲ့ဟာတွေကျွန်တော်နောက်တစ်ခါမှပြန်ပြီးဖတ်ပေးပါမယ်နောက်ဆုံးအနေနဲ့ဆက်ဦးသိမ့်တိုင်အေကိုယေရှုနာမ၌ဖိတ်ခေါ်ပါတယ်โอเคကျွန်တော်ပြောမယ်ဇာတာပတိနှင့်သင်္ကန်းစာရဲ့ခေါင်းစဉ်ကတော့ပွဲပြချမ်းသာသောမေရှိယတဲ့မာကုခိုင်း6ငွေ34ကနေအငွေ50နှစ်မှာရှိတဲ့ကျမ်းကိုအခြေပြုထားခြင်းပဲဖြစ်ပါလေကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင်ခရစ်တော်ရဲ့တပည့်တော်တွေဟာသာသနာခရီးအတွက်ဖာလုတ်ပြီးသကာလခရစ်တော်ဇီဝပြန်လာတယ်เนาะပြန်လာပြီးတော့ဂါလိလဲအရှိချမ်းမှာရှိတဲ့เนาะတောတနေရာမှာသူတို့သွားပြီးတော့အနားယူကြတယ်ဒါပေမဲ့လို့သူတို့ရှိတဲ့နေရာဟိုเนาะလူထုကြီးကသိပြီးသကာလနောက်ကနေလိုက်လာပြီးတော့ခရစ်တော်ဇီဝလာကြတယ်ဒီနေရာမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်เนาะဘယ်လိုပြောမလဲဆိုလို့ရှိရင်ဖစ်တော်ကပြောထားတဲ့အရာတစ်ခုအရှိเนาะသူတို့ကြည့်ပြီးတော့တဲ့ဩငါသိုးတွေကသိုးထိတ်မရှိပါလားဒီကျမ်းချက်တွေကိုတော့ကျွန်တော်တို့ပြောမလဲဆိုလို့ရှိရင်ဒီတောလဲကျမ်းမှာတွေ့နိုင်ပါတယ်ဒီကျမ်းချက်ကိုပဲပြန်ပြီးတော့ခြေပြုပြီးတကာလเนาะဓမ္မရာဇဝင်တတိယဆောင်မှာတော့၎င်းเนาะရာဇဝင်ချုပ်ဒုတိယဆောင်မှာတော့၎င်းဒီစီဂျီလာခိုင်း34ငွေ96မှာတော့ကောင်ကျွန်တော်တို့တွေ့နိုင်တယ်။ဟုတ်ပြီ။ဒီလိုလူထုကြီးဟာတို့အယောက်9000လောက်ကခရစ်တော်စီကိုရောက်လာတဲ့အတွက်ကြောင့်မလို့ခရစ်တော်ဆိုလို့ရှိရင်တို့ကိုဝိညာဉ်အစာဟာရတွေတွေးတယ်။တစ်နေ့လုံးကြွေးတယ်။ဟာဝိညာဉ်အစာဟာရ။ဟာဖျားနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသုံသင်တယ်။ညနေဆောင်ရောက်လာတဲ့အခါမှာခရစ်တော်ကသူ့တပည့်တော်တွေကိုပြောတယ်။"ကဲဒီလူတွေကိုအစာကျွေးကြပါ။ဒီနေရာမှာခရစ်တော်ရဲ့အယူဆအထင်မြင်တဲ့တပည့်တော်တွေရဲ့အယူဆအထင်မြင်ဝဲပြားတာကိုကျွန်တော်တို့တွေ့ရတယ်။"ဝဲပြားတာကိုတွေ့ရတယ်"တပည့်တော်တွေဟာလူတွေကိုလွတ်ပြီးတော့အနီးအနားမှာရှိတဲ့ယွာတွေမှာပေါက်တာကိုအစာကိုသွားရှာကြ။ဒါပေမဲ့လို့ဖစ်တော်ဖျားကတော့မုတ်ငါးလုံးနဲ့ငါးနှစ်ကောင်အားဖြင့်ဒီလူထုကြီးကိုအစာကိုကာယအစာ
လုံလုံလောက်လောက်ကိုကျွေးတာကိုကျွန်တော်တို့သိရပါတယ်ကျွန်တော်တို့သိရတယ်ဒီနေရာမှာမေရှိယသည်ဘယ်ကဲ့သို့သောသူလဲဆိုတာဟောရှင်ဒီရှားရှားကိုကျွန်တော်တို့တွေ့ရတော့မှာဖြစ်တယ်ဒီလူထုကြီးကဆိုလို့ရှိရင်ခရစ်တော်ပြုလုပ်တဲ့နမိတ်လက္ခဏာကိုတွေ့ရတယ်မဟုတ်ငါးလုံးနဲ့ငါးနှကောင်နဲ့လူ9000စားတာလောက်တာတယ်မကဘူးအပိုးတွေအပိုးတွေရတာကိုလည်းတွေ့ရဟာဒီလူပါဆိုလို့ရှိရင်ငါတို့ကိုယောမလူမျိုးတွေကကြုံပြုထားတာနဲ့ကယ်နှုတ်မဲ့မေရှိယသခင်ပဲဆိုပြီးတော့သူတို့ကယုံကြည်တယ်ခရစ်တော်ကိုနော်သူတို့ခေါင်းဆောင်နေနဲ့ထားမယ်သူတို့ဘုရင်နေနဲ့တင်မြောက်ပြီးတော့ယောမတွေကိုပြန်ပြီးတော့တိုက်ထုတ်မယ်ဆိုပြီးတော့သူတို့ကဆိုလို့ရှိရင်ကြံ့စီကြတယ်အဲ့လိုရည်လည်းပဲသူနည်းတူပဲဒါပေမဲ့လို့ခရစ်တော်ဘာဒီဒီလူအုပ်ကြီးကထင်ထားတဲ့မေရှိယသခင်မျိုးမဟုတ်ပါဘူးသူတို့ကယောမရီဂျုံဖြစ်ကနေပြုလုပ်ထားတာနဲ့ကဲတင်မဲ့နော်လူမဟုတ်ဘူးမေရှိယသခင်သည်နော်ဒီလူအုပ်ကြီးကမဟုတ်ဘူးဤသည်လားလူမျိုးတွေလည်းမဟုတ်ဘူး။နော်တကဘာလုံးမှရှိတဲ့လူသားတွေကိုအပြစ်ကနေကယ်နှုတ်မဲ့မေရှိယသခင်ပဲဖြစ်တယ်ဆိုတာကိုဝွယ်ဝွယ်ပြပြသိလာမှာပဲဖြစ်ပါတယ်။ဘာဖြစ်လို့လဲ။ဒီလိုခရစ်တော်ကိုဘုရင်နေနဲ့လောကဘုရင်နေနဲ့ယောမာရီကနေလက်ကနေကယ်နှုတ်မဲ့ဘုရင်အနေနဲ့နော်တင်ရဖို့ရလာတဲ့အခါမှာခရစ်တော်ကဒီလူစုတွေကိုပြန်လုံးလိုက်တယ်တပည့်တော်တွေကိုလည်းလီစီးပြောသွားခိုင်းတယ်သူကတော့တောင်ပေါ်မှာတက်ပြီးတော့ဆူတောင်းတယ်ဒါမျိုးမေရှိယသခင်ပွဲပြားချမ်းသာသောမေရှိယလူအမြင်ခရစ်တော်ရဲ့အမြင်တကယ်မေရှိယအဖြစ်အဲဆိုလို့ရှင်လုံးဝပွဲပြားချမ်းသာခြင်းရှိပါတယ်ကျွန်တော်ကျွန်တော်ရှိကဆရာကြီးတွေပြောသွားတယ်ခရစ်တော်ကိုတကယ်ပဲယုံကြည်ကိုးစားဖို့နတ်ဆိုးတွေကိုနင်းထုတ်နိုင်တဲ့အရှင်သခင်မုန်တိုင်းတွေကိုငြိမ်းစေသောသခင်ဒါဖျားအစ်စ်မဖျားရဲ့ဂုဏ်တတိရှိတဲ့ဂုဏ်အင်္ဂါရရှိတဲ့အာဖျားဖြစ်တယ်ဆိုတော့ကျွန်တော်တို့လေ့လာသိရှိရပါတယ်ဒါမျိုးချင်းနေ့ကျွန်တော်တို့ခရိယာများရဲ့အသက်တာမှာလည်းပဲကျွန်တော်တို့ရဲ့ဒီလောကတခဏတာအသက်တာမှာကျွန်တော်တို့ကိုကူညီနိုင်တယ်မဆနိုင်တယ်ဆိုတာထက်တော့ကျွန်တော်တို့အားလုံးကိုအပြစ်ကနေကယ်ချွတ်နိုင်သောမေရှိယသခင်ဆိုတာကိုသတိရပြီးသကာလသိပြီးသကာလနော်ဘုရားသခင်ရဲ့ပါတော်ခရစ်တော်ဘုရားကိုတကယ်ပဲယုံကြည်ကိုးစားကြပါစို့အားထားကြပါစို့မိခိုကြပါစို့လို့နော်နင်းနဲ့အမင်းငယ်ချွေးနေတင်ပြသွားချင်ပါလေအားလုံးကိုအထူးပဲကျေးဇူးတင်ပါလေအာမင်ဘုရားကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီကနေ့ live နားထောင်နေတဲ့လူတွေနဲ့ကျွန်တော်ထပ်မံပြီးတော့မိတ်ဆက်ပေးမယ်အာ live ကြည့်ရှုနေတဲ့32ဦးရှိပါတယ်အဲ့ထက်မှာတော့ဆာမူဝါကတော့အာမင်ပါဆရာတဲ့ခရစ်တော်စေခံဖို့စေမပြတ်ပါဘူးလို့ပြောသွားပါတယ်လို့ဆိုတဲ့6မိနစ်ကဖြစ်ပါတယ်ဟုတ်ကဲ့အစ်တကလေးကလည်းကျွန်မလည်း share ထားပေးပါတယ်တဲ့ဆရာ NAD ရှာတာမတွေ့လို့ like share ချရတယ်တဲ့ဟုတ်ကဲ့ပါ sorry ပါကျွန်တော်နည်းနည်းအာ live လွှင့်မဲ့အချိန်နည်းနည်းနောက်ကျသွားတဲ့အခါကျွန်တော်ပြသွားလို့ဖြစ်တယ် DC Q2 ရယ်ကိုဆိုင်းဆိုင်းရယ်ပြီးတော့ဦးစောခေရယ်ကနဲ့ပြီးတော့ Denida တဲ့ဆရာအာစရအရှုဖြစ်တယ်ကိုဆိုင်ဆိုင်ရဲ့စောသူရဲ့အားလုံးကအာမင်ပါဆရာဆိုပြီးတော့ထူထားကြပါတယ်ကျေးဇူးတင်ပါတယ်မေရီအေးကတော့မြန်မာပြည်ပတိန်ကနေကြည်နေပါတယ်ဆရာဆိုပြီးတော့ပတိန်ကကြည်ရှုနေတယ်လို့လည်းပါပါတယ်အထူးကျေးဇူးတင်တဲ့ကျွန်တော်ခုနကပြောတဲ့အထဲမှာကျွန်တော်မခေါ်မိတဲ့ share တဲ့လူတွေတချို့ကတော့အာကိုစောသူကပေါ်ထူထူ share ထားတယ်ကျွန်တော်ရဲ့ရောက်ကတိဖြစ်တဲ့ဆရာဦးစောတန်းလိုင်းသူ share ထားတယ်ဟေသားလည်းသူ share ထားတယ်
ကြံကွန်တုံးလဲရှယ်ထားတယ်PC ကိုတူလဲရှယ်ထားပါတယ်ဆိုတော့ကျွန်တော်တို့ဒီ comments မှာမပါပေမဲ့လဲပေါ့เนาะ share နေတဲ့လူတွေလည်းတချို့ရှိတယ်เนาะဆိုတော့အထူးကျေးဇူးတင်တယ်ကျွန်တော်တို့နာမည်အမြဲတမ်းမခေါ်နိုင်ဘူးအခုမှကျွန်တော် share တဲ့လူတွေရဲ့နာမည်လေးကိုသွားပြီးတော့ကြည့်ဖြစ်ကြည့်မိဖြစ်တဲ့အခါကျတော့အော်သူတို့နာမည်တွေလည်းပြောတင်တာပဲသူတို့လည်းတနည်းအားဖြင့် gospel သွားနေတာပဲပေါ့နော်ဧဝံဂေလိဝင်ငှနေတဲ့လူတွေပဲလို့ကျွန်တော်နေတွေးမိလို့ဖြစ်ပါတယ်34ယောက်ကကြည့်ရှုတယ်33ယောက်က share တယ်ဘလောက်ကုန်ယူစရာကောင်းလဲเนาะကြည့်ရှုတဲ့ live ကြည့်ရှုတဲ့လူတွေ live မဟုတ်ဘဲနဲ့နောက်မှာပြန်ကြည့်မဲ့လူတွေတချို့ရှိတဲ့အားလုံးကိုကျေးဇူးတင်တဲ့ကြောင့်ကျွန်တော်နေဒီမှာထပ်မံပြီးတော့ပြောပြချင်ပါတယ်ဒီကနေ့ကျွန်တော်တို့အစားအနေငယ်နောက်ချသွားတာရဲ့ပြီးတော့ live stream နဲ့နေရာမှာသွားတာရဲ့အဲ့ဒီအတွက်ကျွန်တော်အနေနဲ့နူးညွတ်တောင်းပန်ပါတယ်။နောက်မြန်မာကျွန်တော်အချိန်မီပြီးတော့လွတ်နိုင်ဖို့နေရာမှန်မှန်လွတ်နိုင်ဖို့ကျွန်တော်တို့လည်းစူးစမ်းပါမယ်။ share ပေးခြင်းအပြင်ပါဝင်တဲ့လူတွေ live ကြည့်ရှုခြင်းအပြင်ပါဝင်တဲ့လူတွေ comment ပေးတဲ့လူတွေစုတောင်းပေးတဲ့လူတွေရောအားလုံးကိုအထူးကျေးဇူးတင်တဲ့အကြောင်းတင်တို့ကိုဖျားကောင်းကြီးပေးပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပါတယ်။ဆိုတော့ကျွန်တော်တို့အနေနဲ့အပိတ်စုတောင်းပေးဖို့ရန်ကျွန်တော်ဆရာအဆူကိုကျွန်တော်ဖိတ်ခေါ်ခြင်းနဲ့ဆရာအနေနဲ့ကျွန်တော်ဒီလာမယ့်အပတ်ဒီဥပုံနေဟာကျွန်တော် NLD မြန်မာချင်းပါမှာဖြစ်တဲ့မြန်မာပွဲချင်းပါမှာဖြစ်တဲ့အတွက်ကြောင့်ဒါပွဲကိုလာမယ့်လူတွေစီစဉ်မဲ့လူတွေကအစရာသီဥတုတွေကအစစစရရဆင်ပြေဖို့ဆရာအနေနဲ့ဆုတောင်းပေးပါပြီးတော့ကျွန်တော်တတိထားမိလားမသိဘူးကျွန်တော်တို့ခုနဆရာ background မှာလဲတက်မှာဆိုလို့ဆိုဆရာလဲကြည့်လိုက်တယ်ထင်တယ်ကျွန်တော်တွေ့လိုက်တယ်သူဟိုသူ့ background တစ်ချက်လဲသွားတာကျွန်တော်တွေ့တယ်အော်ဆရာကလဲတက်ပါတယ်လို့ကျွန်တော်တို့မလဲတက်တဲ့အထက်မှာဆရာမပါဘူးလို့ကျွန်တော်ပြောချင်တယ်ဟုတ်ကဲ့ဆရာအဖေဆုတောင်းပေးပါဆရာဟုတ်ကျွန်တော်လည်းတောင်းပန်ချင်ပါတယ်လို့เนาะကျွန်တော်လည်းအနည်းငယ်အလောက်အများတော့အချိန်လုနေရတဲ့အပိုင်းပေါ့ဟုတ်ကဲ့ဟုတ်ကဲ့ဘာမှပြေဘူးဆရာသွားရလဲကျွန်တော်ပြောတဲ့ကောင်းစီနဲ့ kait ပါတယ်လီမုန်တိုင်းကြတဲ့အချိန်ကျွန်တော်လည်း kait ပါတယ်လို့โอเคโอเคซะสุดท้ายสุดท้ายเนาะกังวลบุญญ์พัดทาวรเมียสวพยาธิคินพยาธิคินเจซูกิวน่ะတော့จ้ะพยาธิคินปี้တော့หลีကိုชูยะပြီးဒီနေ့ထက်တိုင်အသက်ရှင်ကွင်းကိုရရှိရမှာကတတ်နိုင်တဲ့ဘက်ကพยาธิคินရဲ့အမှုတော်မှာပါဝင်ရပြီးဝင်းမြရတဲ့ခွင့်ကိုရရှိတာကြောင့်เจซูတင်ပါတယ်ဟာพยาธิคินဒီအစီအစဉ်ကိုလည်းအဆက်ဆုံးတိုင်ပို့ဆောင်စီတွေ့ကြောင့်ကောင်းမွန်စွာကျွန်တော်တို့ဒီအစီအစဉ်ကိုပြုလုပ်ရတော့အခွင့်ကိုပေးလို့ကြောင့်လည်းကျေးဇူးတင်ပါတယ်အထူးသဖြင့်စူတောင်းရမယ့်အချက်တွေကတော့ဘုရားသခင်သိရှိတော်မူပါတယ်ဒီ NAD မြန်မာအနေနဲ့ဒီ convention အတွက်သူတို့မကြခင်မှာပဲသူတို့ဒီလာမယ့်ပတ်မှာပြုလုပ်ကြတော့မှာဖြစ်ပါတယ်ဒီအရာကိုကိုရရှင်လက်တော်တော်အားနာပါတယ်အဝေးမှာဖြစ်စီအနီးမှာဖြစ်စီလာရောက်မဲ့သာသမီအားလုံးတို့ဒီလဲအဲ့ဒီမှာစုယုံပြီးတော့မှဒီလာမယ့်အပအတွင်းတင်ကြပို့ချမဲ့အရာတွေအားလုံးကလည်းပဲကျမ်းနာသူတို့အတွက်ကောင်းသောသင်္ဍန်းများဖြစ်စေပြီးသင်္ဍန်းပို့ချတဲ့ဆရာသားများမျိုးကိုလည်းကျမ်းမှချင်းကောင်းသောအစီအစဉ်များကိုပြုလုပ်နိုင်ဖို့အတွက်လည်းဖခင်မဆပေးသနာတော်ပါအစီအစဉ်အားလုံးအစအဆုံးတိုင်ဘုရားသခင်ပါရှိခြင်းအဖြစ်ဘုရားသခင်ရဲ့ဘုန်းကိုထွန်းလွှင့်စေပြီးဒီအစီအစဉ်တစ်ခုစီတို့ရဲ့လှူဆောင်ချက်နေမှုထိုင်မှုစားမှုတောင်းမှုလုံခြုံရေးအားလုံးကိုကိုရှင်လက်တော်သို့အာဏာပါနဲ့ပြီးမသိရင်မခဘဲဒီအစည်းအဝေးကြီးကိုကောင်းမွန်စွာကျင်းပနိုင်ဖို့အတွက်ဘုရားသခင်လက်တော်သို့အာဏာပါနဲ့သူတို့ကြောင့်ဘုရားသခင်ဒီအစီအစဉ်အားလုံးကိုကိုရှင်ပါရှိတယ်လို့ပဲပြီးမြောက်တဲ့အခါမှာလည်းပဲကောင်းမွန်စွာရောက်ရှိသွားခဲ့တယ်လို့ကောင်းမွန်စွာပြန်လည်ပြီးတော့မိမိအိမ်တို့ပြန်လည်ရောက်ရှိနိုင်တော်သူများပျော်ရွှင်စွာဖြင့်ဘုရားသခင်ရဲ့ဘုန်းတော်ကိုဆက်လက်ချီးမွမ်းနေတော်သူများဖြစ်စေပါမိကြောင်းဒီအစီအစဉ်ကိုကိုရှင်လက်တော်သို့အာဏာပါတယ်မဆာပိဒနာပါမိကြောင်းတပိုင်ယောသားရောယေရှုခရစ်နာမတော်အားဖြင့်ယုံကြည်လေးမဲ့စွာသနာခံတော်လျှောက်ပါတယ်ယေရှုရှင်ဘာအာမင်အားလုံးကိုထူးကျေးဇူးတင်ပါတယ်ဘုရားကောင်းကြီးဆက်လက်ရေးပေးပါစေလောင်းတပတ်မှပြန်ဆုံကြမယ်ဘိုင်ဘိုင်ပါ